ဒီနေ့မှာတော့ကျောင်းသူမိန်ကလေးတယောက်မတရားပြုကျင့်ခံရပြီးသိဆုံးသွားကြရမှုတို့အမှုနဲ့မသက်ဆိုင်ပဲတသက်တကျွန်းကြားခံလာရတဲ့လူငယ်လေးတယောက်အမှန်တရားနဲ့အာနာလောဘတွေကြားကအချင်းပြက်ရှိနေနဲ့အချင်းပြက်ရဲရရှိတူတို့ရဲ့ဘူပေါင်းကြံစည်မှုတွေကြားကနေတရားမျှတမှုကိုပုံဖော်ပေးနိုင်မယ်။တမတ်တမတ်ကြားတဲ့လူငယ်ရဲရရှိတယောက်ရောက်ရှိလာခဲ့ခြင်းမှာတော့အမှန်တရားကဘလို့တွေထွက်ပေါ်လာမလဲဆိုတာကိုစိတ်ရင်ကောင်းကောင်းနဲ့ရိုက်ပြပေးထားတာမို့လက်မလွတ်တမ်းကြည့်ရှုရမယ်။မှုကင်းစကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ Rigabout Channel ကိုကြည့်ရှုအားပေးကြတဲ့ပြည်သားအားလုံးမင်္ဂလာပါ။အိန္ဒိယဇာကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Rigabout Channel နဲ့နိုင်ငံတကာဇာကားအစုံကိုတင်ဆက်ပေးသွားမယ် Rigabout ID Channel တို့မှာဇာကားကောင်းလေးတွေကိုကြည့်ရှုနိုင်မှု Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇာလန်လေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇာလန်လေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။ဝေလီဝေလင်းနနက်ခင်းတခုမှာတော့အမျိုးသမီးကြီးတူဟာမိန်ကလေးဆောင်မှာနေထိုင်နေခဲ့တဲ့သမီးဖြစ်သူရဲ့မွေးနေ့တွင်သမီးဖြစ်သူမာနီရှာနဲ့တွေ့ဆုံဖို့အဆောင်ကိုရောက်ရှိလာခဲ့ပြီးအဆောင်ရဲ့ရှေ့မှာတော့တာဝန်ကျညဆောင်ကအိပ်ပျော်နေခဲ့ပါတယ်။အမျိုးသမီးကြီးကအဆောင်ထဲကိုဝင်သွားခဲ့ပြီးနောက်မှာတော့မာနီရှာလိုဝမ်းနဲ့ထိတ်လန့်ပွဲရအတန်ကြီးနဲ့အော်ဟစ်လိုက်တဲ့အတန်အဆောင်တစ်ခုလုံးကိုဖုံးလွှမ်းသွားခဲ့ပါတော့လေ။နနက်ရောင်နေ့ထွက်ပေါ်လာခဲ့ချိန်မှာတော့အဆိုပါအဆောင်ရှေ့မှာသတင်းသမားတွေနဲ့အိုးချွချွဖြစ်နေခဲ့ပြီးနောက်မှာတော့ရဲရရှိရှန်ကဥဆောင်တဲ့ရဲတပ်ဖွဲ့ဝင်တွေကအခင်းဖြစ်ရာနေရာကိုရောက်ရှိလာခဲ့ကြပြီးအဆောင်ရဲ့အခန်းထဲမှာတည်ဆုံးနေခဲ့ပြီဖြစ်တဲ့မာနီရှာရဲ့ရုံလောင်းကိုအသေးစိတ်စစ်ဆေးနေခဲ့ကြပါတယ်။သတင်းစာမျက်နှာတွေထပ်မတော့အဆောင်နေသူကျောင်းသူတူဖြစ်တဲ့မာနီရှာသူမနေထိုင်တဲ့အဆောင်အတွင်းမှာပဲရက်ဆက်စွာမတရားနိုင်ခြင်းခံရပြီးတပ်ဖြတ်ထားခြင်းကိုခံခဲ့ရကြောင်းမာနီရှာပွဲတော်တစ်ခုအတွင်းညဘက်အပြင်ကိုထွက်ခဲ့တာဟာပြစ်မှုကျူးလွန်တဲ့သူတွေအတွက်အခွင့်အရေးတစ်ခုဖြစ်သွားခဲ့ကြောင်းရဲဌာနကပြောကြားထားတယ်လို့လည်းသတင်းတွေကတင်ပြနေကြပါတယ်။အခင်းဖြစ်ပွားရာမြို့နယ်အတွင်းက MLA ဝင်ကြီးတူကလည်းတခြားနိုင်ငံတွေမှာဆိုရင်မိမတယောက်ဟာမိခင်ဖြစ်လာမယ်ဆိုတဲ့အမြင်သာရှိကြောင်းအိန္ဒိယနိုင်ငံအနေနဲ့ကူးဝယ်မှုရာမိမတယောက်ဟာစွန့်ရင်ကောင်းတွေပေးတဲ့နတ်သမီးတစ်ပါးသာဖြစ်ကြောင်းဖြူစင်တဲ့မိန်းကလေးတွေကိုကြံစီတာနဲ့ကြံစီတဲ့လူကိုရှင်းပြရမှာဖြစ်ကြောင်းအဆိုပါကိစ္စတွေအတွက်လည်းသူ့အနေနဲ့ဥပဒေတရက်ရှိအောင်ကြိုးစားသွားမှာဖြစ်ကြောင်းအခုကျောင်းသူလေးမာနီရှာဖြစ်ခဲ့တဲ့ကိစ္စကလည်းနောက်ပြန်လှည့်လို့မရတဲ့အမှားတစ်ခုဖြစ်ကြောင်းဒီလူတက်မှုတွေကိုကျူးလွန်ခဲ့တဲ့သူကဘသူပဲဖြစ်နေပါစေလုံးဝကိုမလွတ်မြောက်စေရဘူးတကယ်လို့သူ့ကိုမဖမ်းမိခဲ့ရင်သူ့အနေနဲ့လက်ရှိ MLA ယာရုကနေနှုတ်ထွက်သွားမှာဖြစ်ကြောင်းနောက်ဆုံးတရားမျှတမှုကိုသာမရခဲ့ပါကနိုင်ငံရေးလောကကပင်ထွက်သွားမှာဖြစ်ကြောင်းသတင်းနဲ့စာနယ်ဇင်းသမားတွေကိုပြောကြားသွားခဲ့ပါအခင်းဖြစ်ပြီးမကြခင်မှာပဲရဲရရှိရှန်ခါဥဆောင်တဲ့ရဲတပ်ဖွဲ့ဝင်တွေကမာနီရှာကိုတတ်တဲ့တရားခံဖြစ်အာဂျွန်လို့မိရတဲ့လူငယ်လေးတူကိုဖမ်းဆီးခဲ့ကြပါအဲ့နောက်တရားခံပြသူအာဂျွန်ကိုတရားရုံးကစစ်ဆေးခဲ့ပြီးတင်ပြထားတဲ့တပ်သေးထောက်ထားတွေရာကျောင်းသူလေးမာနီရှာကိုမတရားနိုင်ခြင်းတပ်ဖြတ်ခဲ့မှုတွေအတွက်တရားရုံးတော်ကတရားခံအာဂျွန်ကိုထောင်ဒဏ်တသက်တကျွန်းအမိန့်ချမှတ်ခဲ့ပါတော့တယ်။တရားခံပြသူအာဂျွန်ဆိုတဲ့လူငယ်လေးကတော့မျက်ရည်တွေနဲ့အတူအချုပ်ကားပေါ်ကိုတက်သွားခဲ့ပါတော့တယ်။အဲဒီနောက်ရဲတွေကအာဂျွန်ဟာထောင်ကြီးတစ်ခုအတွင်းကိုပို့ဆောင်လိုက်ကြပါတော့တယ်။ငါးနှစ်ခန့်ကြာမြင့်ပြီးတဲ့တရားမှာတော့ဥဒီယုတ်ကောင်းကောင်းကြန့်ခိုင်တဲ့ခန္ဓာကိုယ်နဲ့ရဲရရှိလူငယ်တူဖြစ်တဲ့ရှက်တီကအချင်းတောင်တဲကိုဝင်ရောက်လာခဲ့ပြီးလွန်ခဲ့တဲ့9နှစ်ကမတရားမှုလူသက်မှုတို့နဲ့ထောင်ချနေခဲ့တဲ့အချင်းသားအာဂျွန်ကိုလာရောက်တွေ့ဆုံခဲ့ပါတယ်။ရဲရရှိရှက်တီကအာဂျွန်ဟာဖြစ်ခဲ့တဲ့အမှုကိစ္စနဲ့ပတ်သက်ပြီးမင်းမအပြစ်မရှိဘူးဆိုတာငါယုံကြည်တယ်။ဒါကြောင့်ငါကဒီကိုရောက်လာခဲ့တာ။ငါကစာပြီးရင်အဆုံးမသတ်မရမချင်းထွက်ပသွားတယ်ဘူး။မင်းငါကိုယုံကြည်တယ်ဆိုရင်ဖြစ်ပျက်ခဲ့သမျှတွေကိုပြောပြပါလို့တောင်းဆိုလာခဲ့တာကြောင့်အာဂျွန်ကသူဖြစ်ပြက်တွေကိုအခုလိုပဲပြောပြခဲ့ပါတော့လေ။သူနာမည်ကအာဂျွန်၊သူကငယ်ရွယ်ပြီးတန်မာတောင်တင်းတဲ့ခန္ဓာကိုယ်နဲ့မိန်းကလေးတွေကိုဆွဲဆောင်နိုင်တဲ့ရုပ်ရည်ကိုပိုင်ဆိုင်ထားတဲ့လူငယ်တယောက်ဖြစ်ပေမဲ့သူမှာရီးစားတယောက်မှရှိမနေခဲ့ပါဘူး။အာဂျွန်ကကလပ်တစ်ခုမှာ DJ တီးတဲ့လူတယောက်ဖြစ်ဘဝကိုရည်တည်နေပြီးသူဘဝမှာမိန်းကလေးပေါင်းများစွာကိုတွေ့ရှိခဲ့ဘူးပေမဲ့သူတကယ်ချစ်ရမယ့်သူကိုမတွေ့ဖြစ်နေခဲ့တာလေဖြစ်ပါတယ်။အာဂျွန်မှာမိဘနှစ်ပါးနဲ့ညီမလေးတယောက်ရှိပြီးအာဂျွန်ရဲ့အမေဖြစ်သူကတော့တားဖြစ်သူကိုအိမ်အောင်ရတာချပေးချင်နေခဲ့တာလေဖြစ်ပါ යි အမေဖြစ်သူကသူ့အတွက်ရည်ရွယ်ပြီးမိန်းကလေးရှာပေးခဲ့တာအာဂျွန်ကသဘောမချပဲငင်းဆန်နေခဲ့တာလေဖြစ်ပါ යි ဒီနေ့အမေဖြစ်သူကမိန်းကလေးတယောက်နဲ့တွေ့ဆုံဖို့ပြောဆိုလာခဲ့တာကြောင့်အာဂျွန်တယောက်အဆိုပါမိန်းကလေးနဲ့တွေ့ဆုံဖို့အတွက်ထွက်လာခဲ့ပါ යි လမ်းမှာတော့အာဂျွန်ကတငယ်ချင်းဖြစ်သူရဲ့အဆိုတင်တန်းကခလေးငယ်လေးခုတ်တီကိုသူ့ရဲ့ဆိုင်ကနေလမ်းကြုံခေါ်လာပေးခဲ့ရင်သူ့ရဲ့အဖွားစီကိုပို့ဆောင်ပေးခဲ့ပါ යි ခုတ်တီလေးကမိန်းကလေးနဲ့သွားတွေ့မှာကိုလက်ပလာဖြစ်နေခဲ့တဲ့အာဂျွန်ကိုချောကလက်လေးတစ်ခုလက်ဆောင်ပေးခဲ့ပါ යි
အားချုံကချိန်ဆထားတဲ့နေရာကိုရောက်ရှိသွားခဲ့ပြီးမိန်းကလေးနဲ့တွေ့ဆုံခဲ့တဲ့အခါမိန်းကလေးကချောမောလှပပြီးမယ်ခစ်ဆန်လွန်းနေတာကြောင့်အားချုံကသဘောမကျခဲ့ပါဘူးအဆိုအားမိန်းကလေးကအာချုံတို့လှုပ်လှုပ်တဲ့ကလပ်ထဲကိုရောက်ရှိလာခဲ့ပြီးရပ်ပါတောက်တက်ချောင်းကိုသိရှိလိုက်ရချိန်မှာတော့အာချုံတယောက်ခန်းစားချက်တွေမဲ့သွားခဲ့ရပါတယ်။တရက်မှာတော့မိခင်ဖြစ်သူကအာချုံကိုဖျားချောင်းတစ်ခုကိုခေါ်ဆောင်သွားခဲ့ချိန်မှာတော့ဖျားချောင်းအတွင်းကဖျားဝှက်ပြူနေတဲ့မိန်းကလေးတယောက်ကိုတွေ့လိုက်ရတဲ့အခါကြောက်တုံးကြီးလိုအေးဆက်နေခဲ့တဲ့အာချုံရဲ့နှလုံးသားတွေဟာပေါ်ပြောင်းလို့ပျော့ပြောင်းသွားခဲ့ရပါတယ်။နောက်ရက်တွေမှာတော့အာချုံဟာအဆိုပါမိန်းကလေးကိုသူတို့ရဲ့မျိုးလေးအတွင်းမှာလိုက်လံရှာဖွေခဲ့ရင်မီနီမားကတ်လေးတစ်ခုမှာအမှတ်မထင်ပဲတွေးဆောင်ခဲ့ရပြပိုင်းနောက်တရက်မှာလဲတက္ကသိုလ်တစ်ခုအတွင်းမှာအာချုံနဲ့မိဘတွေကသဘောတူထားတဲ့ဆိုရဲမိန်းကလေးဆက်တရာရဲ့တငယ်ချင်းဖြစ်သူကိုတွေးရှိလိုက်ရချိန်မှာတော့အာချုံတယောက်ရင်ခုန်တန်တွေမြန်သွားခဲ့ရပြပိုင်းအာချုံမြင်မြင်ချင်းကြွေသွားခဲ့ရတဲ့ကောင်မလေးကသူ့အိမ်ကသဘောကျတဲ့ဆက်တရာရဲ့တငယ်ချင်းအာမူရာပဲဖြစ်နေခဲ့တာပါပဲဆက်တရာစီကအာမူရာရဲ့ဖုန်းနံပါတ်ကိုရရှိလိုက်တဲ့အာချုံကအာမူရာကို WhatsApp ကနေစင်ခင်မင်မှုကိုတောင်းခံခဲ့ရင်တူနဲ့တူခင်မင်သွားခဲ့ကြပါနောက်တော့မှအာချွန်တီးလိုက်ရတာကသူချိန်ပြီးတော့ချစ်နေခဲ့တဲ့မိန်းကလေးဟာတကယ်တော့သူ့မိဘတွေသူ့ကိုသဘောတူထားတဲ့မိန်းကလေးပဲဖြစ်နေခဲ့တယ်ဆိုတာပါပဲအာချွန်တရားအရန်ကိုပျော်ရွှင်သွားခဲ့ရပါသူရဲ့အေးဆက်နေခဲ့တဲ့ဘွားကြီးကလည်းသူ့မကြောင့်စူပြေလာခဲ့ရပါတယ်လို့ရဲရရှိရှက်တီကိုရှင်းပြနေခဲ့ပါရဲရရှိရှက်တီကနောက်တော့ဘာဖြစ်သွားကြတာလဲလို့မေးခဲ့တဲ့အခါအာချွန်ကနောက်တရက်ကျွန်တော်ရဲ့တငယ်ချင်းကကလပ်ကိုခေါ်လို့သွားခဲ့တာဖြစ်ကြောင်းပြောဆိုနေခဲ့ချိန်မှာပဲရဲရရှိရှက်တီနဲ့ပါလာခဲ့တဲ့မူတီကသူကလပ်ကိုသွားတဲ့နေ့မှာပဲမာနီရှားဆိုတဲ့ကောင်မလေးကလည်းတီဆုံသွားခဲ့တယ်လို့ပြောဆိုခဲ့ပါတယ်။ရဲရရှိရှက်တီကမင်းတငယ်ချင်းနာမည်ကဆရာမဟုတ်လား။ငါသူ့ကိုရှာပြီးသွားတွေ့လိုက်အောင်မယ်။ပြီးမှမင်းကိုပြန်လာတွေ့မယ်လို့ပြောဆိုကထွက်သွားခဲ့ပါတော့လေ။ရဲရရှိရှက်တီကသူ့အနေနဲ့ဒီမျိုးလေးကိုတာဝန်နဲ့ပြောင်းရွှေ့လာကြောင်းအထက်ရရှိဖြစ်တဲ့ရှန်ခါနဲ့တွေ့ဆုံဖို့အတွက်ရုံးခန်းထဲကိုဝင်ရောက်လာခဲ့ချိန်မှာတော့ရှန်ခါကဖုံးပြောနေခဲ့ပြီတပတ်ကလုပ်ငန်းရှင်တွေထံကလက်ငွေယူဖို့ကိစ္စတွေကိုပေါ်ပေါ်ထင်နေမဲ့ပြောဆိုနေခဲ့တာကြောင့်ရဲရရှိရှက်တရားငြိမ်ပြီးနားထောင်နေခဲ့ပါတယ်။အဲဒီနောက်ရဲရရှိရှန်ခါကမင်းဒီမျိုးကိုရောက်တာနဲ့စုံစမ်းစစ်ဆေးမှုတွေစာပြီးလုပ်နေတယ်လို့ကြားတယ်။ပြီးတော့မင်းကအချင်းထောင်ကထောင်သားတူနဲ့လည်းတွေ့သေးတယ်ဆိုလို့မီးမြန်းခဲ့တဲ့အခါရဲရရှိရှက်တရားဟုံမန်ကြောင့်ပြောဆိုခဲ့ပြီးသူ့ရဲ့ရီမန်းချက်ကသူရောက်လာတဲ့မျိုးဟာအေဂျင့်ပြီးလုံခြုံမှုရှိရမယ့်မျိုးဖြစ်ရမယ်လို့ပြောဆိုခဲ့တာကြောင့်ရဲရရှိရှန်ခါတရားအနေငယ်မျက်နာပြတ်သွားခဲ့ရပါတယ်။တညမှာတော့ရဲရရှိရှက်တရားအာချုံရဲ့တငယ်ချင်းဆရာအာချုံရဲ့ချစ်သူအာမူရာတို့နဲ့တွေ့ဆုံခဲ့ပြီးအာချုံနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတချို့တဝက်ကိုသူသိရှိပြီးဖြစ်ကြောင်းဂျန်တဲ့အကြောင်းအရာချို့ကိုပြောပြနိုင်မလားလို့ထပ်မံမေးမြန်းနေခဲ့ပါတယ်။ဒါကြောင့်လဲအာချုံရဲ့တငယ်ချင်းဖြစ်တဲ့ဆရာကအိမ်နေညာကကျွန်တော်ကရက်တောက်ချင်လို့အာချုံကိုခေါ်ခဲ့တယ်။အာချုံကဆိုင်ကယ်စီးနဲ့ကျွန်တော်စီကိုရောက်လာတော့ကျွန်တော်တို့လည်းမိန်းကလေးအဆောင်သားကနေကလပ်စီကိုထွက်လာခဲ့ကြတယ်။ကလပ်ထဲကိုရောက်တော့ကျွန်တော်ကရက်မှပြီးအောက်မှာကနေခဲ့တယ်။အာချွန်ကတော့ DJ သမားပြီးပြီးစင်ပေါ်မှာ DJ တီးနေခဲ့တယ်။နောက်တော့အာချွန်ကိုမတွေ့တော့တာနဲ့ကျွန်တော်ကဖုန်းကိုခေါ်ကြည့်သေးတယ်။ဖုန်းခေါ်လို့မရတာနဲ့ကလပ်ရဲ့အပြင်ကိုထွက်ကြည့်တော့အာချွန်ကသူ့ရဲ့အင်ဂျီဖြူမှာသွေးတွေစုံပြီးကလပ်ထဲကိုပြန်ပြီးတော့ဝင်ရောက်လာခဲ့တယ်။ကျွန်တော်ကအချိုးချောင်းကိုမေးတော့အာချွန်ကဘာမှမပြောပြပဲကျွန်တော်ရဲ့နှွေးတွေကိုတောင်းဝယ်ပြီးအဲ့ညာကကလပ်ထဲမှာခဏနေပြီးနောက်တော့ကျွန်တော်တို့လည်းပြန်လာခဲ့ကြတယ်။နောက်တရက်မှာတော့ရဲရရှိရှန်ခါဥဆောင်တဲ့ရဲတပ်ဖွဲ့ဟာအာချွန်ရဲ့တငယ်ချင်းဆရာနဲ့အတူအာချွန်တို့အိမ်ကိုရောက်ရှိလာခဲ့ပြီ။အာချွန်ဟာမာနီရှားကိုမတရားနိုင်ခြင်းတပ်ဖြတ်မှုတွေဖမ်းဆီးခေါ်ဆောင်သွားခဲ့ကြပါတော့တယ်။အာချွန်နဲ့သူ့ရဲ့မိသားစုကအမျိုးမျိုးတောင်းပန်ပြီးရှင်းပြဖို့ကြိုးစားခဲ့ပေမယ့်ရဲရရှိရှန်ခါကတော့လက်မခံခဲ့ပါဘူး။အဲ့နော်ရဲရရှိရှန်ခါဥဆောင်တဲ့ရဲတပ်ဖွဲ့ဝင်တွေကအာဂျွန်ကိုအမျိုးမျိုးရိုက်နှက်နှိပ်စက်မေးမြန်းခဲ့ပေမဲ့အာဂျွန်ကတော့သူဘာမှမသိတဲ့ကိစ္စတွေအတွက်မာနီရှားကိုသူမတက်ခဲ့ပါဘူးလို့သာငြင်းဆန်နေခဲ့ပါဒါကြောင့်လဲရဲတွေကအာဂျွန်ကိုလူမဆန်စွာနဲ့ရိုက်နှက်နှိပ်စက်ခဲ့ကြပါအဲ့နောက်မှာတော့အာဂျွန်ကိုမတရားမှုနဲ့လူသတ်မှုရဲ့တရားခံဖြစ်တရားရုံးတင်ကတရားစွဲဆိုခဲ့ပါတော့လေတရားရုံးမှာအမှုကိုကြားနာခဲ့တဲ့အခါမှာတော့ရှင့်နေဖြစ်တဲ့မစ္စတာဂျိုးဆာကအာဂျွန်အားညွှန်ပြရင်ဒီတရားရုံးအတွင်းမှာရှိနေခဲ့တဲ့သူကမကောင်းဆိုးဝါးတကောင်ပါပဲ။သူဟာကလပ်က DJ သမားတူဖြစ်တယ်လို့အချိန်တိုင်းကောင်မလေးတွေနဲ့ EC Glee လောက်တက်ပြီးရိုးသားတဲ့ကောင်မလေးတွေကတော့သူ့ရဲ့တနာထောင်ချောက်ထဲကိုဝင်ရောက်သွားမိခဲ့ကြောင်။မာနီရှားဟာလည်းအာဂျွန်ရဲ့တားကောင်ဖြစ်သွားခဲ့ရပြီးရက်ဆက်စွာမတရားပြုကျင့်တပ်ဖြတ်ခံရတာဖြစ်ကြောင်းတစ်ဖက်သက်ပြောဆိုနေခဲ့ပါတယ်။မစ္စတာဂျိုးဆာကမာနီရှားရဲ့အမှုကိုကင်တွယ်တဲ့ရဲရရှိရှန်ခါကိုစစ်ဆေးမေးမြန်းခဲ့တဲ့အခါရှင်းနေဂျိုးဆာကပထမဆုံးအမှုနဲ့ပတ်သက်ပြီးဘလို့သိခဲ့တာလဲလို့မေးမြန်းခဲ့ပါတယ်။ရဲရရှိရှန်ခါကမနက်၄နာရီအချိန်မှာပဲအဆောင်ရဲ့လုံုံရင်းကင်းဆောင်စီကနေဖုန်းဆက်သွယ်မှုကိုရခဲ့ကြောင်း
သူ့ရဲ့ရဲတပ်ဖွဲ့ဝင်တွေရောက်ရှိသွားချိန်မှာတော့မာနီရှာကသူ့ရိုင်ထဲမှာတိဆုံးနေခဲ့ပြီဖြစ်ကြောင်းမိန်းကလေးအဆောင်သားက CCTV မှတ်တမ်းရမာနီရှာအပြင်ကိုမသွားခင်အာဂျွန်နဲ့သူ့ရဲ့တငယ်ချင်းဆာရာတို့ကိုအဆောင်သားမှာတွေ့ရှိခဲ့ရကြောင်းမာနီရှာကားငှားပြီးထွက်ခွာသွားခဲ့ချိန်မှာတော့အာဂျွန်နဲ့ဆာရာတို့ကမာနီရှာရဲ့နောက်ကိုနောက်ရောင်ကန်လိုက်သွားခဲ့ကြတာကို CCTV မှတ်တမ်းတွေရတွေ့မြင်ခဲ့ရကြောင်းသူတို့ကမာနီရှာငှားရမ်းသွားခဲ့တဲ့တက္ကစီရဲ့နံပါတ်ကိုခြေရာခံကြည့်တဲ့အခါမှာတော့မာနီရှာကကလပ်တစ်ခုတည်းကိုဝင်ရောက်သွားခဲ့တာဖြစ်ကြောင်းတိုက်တိုက်ဆိုင်ဆိုင်ပဲအဆိုပါကလပ်ဟာအာဂျွန်အလုပ်လုပ်နေတဲ့ကလပ်ပဲဖြစ်ကြောင်းမကြာခင်မှာပဲအာဂျွန်နဲ့ဆာရာတို့ကလည်းကလပ်ထဲကိုဝင်ရောက်သွားခဲ့ကြောင်းဒီလိုနဲ့ညအချိန်စင်နာရီ35မိနစ်လောက်မှာကလပ်ထဲကနေမာနီရှာဟာတစုံတရာကိုကြောက်လန့်ကြတဲ့ပြေးထွက်သွားခဲ့တာကိုကလပ်ရဲ့ CCTV မှတ်တမ်းကဆင်တွေ့မြင်ခဲ့ရကြောင်းမာနီရှာထွက်ခွာသွားပြီးတဲ့နောက်အာဂျွန်ကလည်းအနောက်ကနေပြေးလိုက်သွားခဲ့ကြောင်း45မိနစ်ခန့်ကြာမှပဲအာဂျွန်ကသွေးတွေပီချန်နေခဲ့တဲ့အင်ဂျင်နဲ့ကလပ်ထဲကိုပြန်လေရောက်ရှိလာခဲ့ကြောင်းပြီးတော့တငယ်ချင်းဖြစ်တဲ့ဆာရာစီကနေအနှွေးတဲ့အင်ဂျင်ကိုငှားဝစ်ခဲ့ကြောင်းထွက်ဆိုခဲ့ပါရှင်းနေဂျိုးဆာကရဲရရှိရှန်ခါပြောသွားတာတွေကမှန်ရဲ့လားလို့အာဂျွန်ကိုမေးတဲ့အခါအာဂျွန်ကတချို့ကမှန်ကြောင်းပြောဆိုခဲ့ပြီးတချို့ကမှားယွင်းနေခဲ့ကြောင်းရှင်းပြဖို့စူးစမ်းနေကြတာကိုရှင်းနေဂျိုးဆာကလက်မခံခဲ့ပဲသူမေးတာကိုပဲဖြေဆိုဖို့သတိပေးခဲ့ပါရှင်းနေဂျိုးဆာကသူတို့ရရှိထားခဲ့တဲ့ CCTV မှတ်တမ်းဖိုင်တွေကိုတရားရုံးကိုတင်ပြခဲ့ပြီးတရားသူကြီးကစစ်ဆေးအတည်ပြုနေခဲ့ပါတယ်။အဲဒီနောက်ရှင်းနေဂျိုးဆာကအာဂျွန်ဟာသွေးစွန်းနေတဲ့အင်ဂျီဖြူတစ်ထည့်ကိုပြသခဲ့ရင်ဒါကမင်းရဲ့အင်ဂျီလားလို့မေးခဲ့တဲ့အခါအာဂျွန်ကစစ်ဆေးဖို့ပြင်ဆင်နေခဲ့ချိန်မှာပဲရှင်းနေဂျိုးဆာကရုတ်တရက်အင်ဂျီဟာတရားသူကြီးကိုပေးလိုက်ကမင်းကဒီသွေးစွန်းနေတဲ့အင်ဂျီကိုဆာရာရဲ့အိမ်မှာထားခဲ့တာဟုတ်ပါသလားလို့မေးမြန်းခဲ့တဲ့အခါအာဂျွန်ကဟုတ်မှန်ကြောင်းပြောဆိုခဲ့တာကြောင့်ရှင်းနေဂျိုးဆာကအဖြစ်ပြက်ကအဲ့ဒါပါပဲလို့ပြောဆိုခဲ့တာကြောင့်အာဂျွန်ကအဖြစ်မှန်တွေကိုရှင်းပြဖို့စူးစမ်းခဲ့ပေမယ့်ရှင်းနေဂျိုးဆာကလားစကားစားကိုဖျက်လိုက်ဘဲပြစ်သားကမှသူတို့ရဲ့အဖြစ်ကိုဝန်ခံဘူးလို့ဆွဆွဲလိုက်ကရှင်းနေဂျိုးဆာကသူရရှိထားခဲ့တဲ့တပ်တွေအချို့ကိုတရားရုံးကိုတင်ပြခဲ့ပြန်ပါတယ်ရှင်းနေဂျိုးဆာကဆရာကိုမေးမြန်းခဲ့တဲ့အခါမှာတော့အခင်းဖြစ်တဲ့နေ့ကစင်နာရီခွဲနဲ့စက်တာရီခွဲကြအာဂျွန်ကကလပ်ကနေထွက်သွားခဲ့တာဟုတ်လားလို့မေးမြန်းခဲ့ပါတယ်ဆရာကဟုတ်မှန်ကြောင့်ပြောဆိုခဲ့တဲ့အခါရှင်းနေဂျိုးဆာကအာဂျွန်ပြန်ရောက်လာတဲ့အချိန်မှာသူ့ရဲ့အပေါ်အင်းကြီးမှာသွေးစွန်းနေသလားလို့မေးမြန်းခဲ့တဲ့အခါဆရာကလည်းစွန်းနေပါတယ်လို့ဖြေဆိုခဲ့ပါတယ်။ဒါကိုဘာကြောင့်လဲလို့မင်းကမေးခဲ့သေးလားလို့မေးမြန်းခဲ့တဲ့အခါဆရာကမေးမြန်းခဲ့ကြောင်းအာဂျွန်ကသူ့ကိုလူတွေထင်အောင်ထင်မှားဖြစ်လိမ့်မယ်မမေးနဲ့လို့ပြောဆိုပြီးကျွန်တော်အင်းကြီးကိုငှားဝစ်ခဲ့တာလို့ဖြေဆိုသွားခဲ့ပါတယ်။အာဂျွန်ရဲ့အင်းကြီးမှာပီနေခဲ့တဲ့သွေးဟာမာနီရှာရဲ့သွေးမဟုတ်ကြောင်းအင်းကြီးကကလပ်ရဲ့ပြင်ပမှာမတော်တဆမှုကဖြစ်ခဲ့ကြောင်းသူတို့ကလပ်မှာအလုပ်လုပ်သွားခဲ့တဲ့မစ္စတာနာယာယနာကတော်စားမှုမှာဒဏ်ရာရခဲ့တာကြောင့်သူကိုယ်တိုင်စီးုံကိုခေါ်သွားခဲ့ရတာဖြစ်ကြောင်းတရားသူကြီးကိုရှင်းပြနေခဲ့ချိန်မှာပဲရှင့်နီဂျိုးဆာကဓပုံဓပုံကိုအလင်းမြန်ထုတ်ပြလိုက်ရင်မင်းကဲခဲ့တာသူလားလို့မေးမြန်းခဲ့တဲ့အခါအာဂျွန်ကဟုတ်မှန်ကြောင်ပြောဆိုခဲ့တာကြောင့်ရှင်းနီဂျိုးဆာကတရားသူကြီးခင်ဗျာအာဂျွန်ကဲလိုက်ပါတယ်ဆိုတော့ဓပုံတွေကလူဟာလွန်ခဲ့တဲ့2လလောက်ကတည်းကတည်ဆုံသွားခဲ့တဲ့လူဖြစ်ကြောင်တင်ပြခဲ့ပြီးဒါဟာအာဂျွန်ရဲ့အလင်းညာတစ်ခုသာဖြစ်ကြောင်ပြောဆိုသွားခဲ့ပါတယ်အဲ့နောက်ရှင်းနေဂျိုးဆာကမူကင်းဆရာဝန်ကိုခေါ်ယူစစ်ဆေးခဲ့ပြီးအာဂျွန်ရဲ့အင်ကြီးဘော်ကသွေးကမာနီရှာရဲ့သွေးနဲ့တူလားလို့မေးမြန်းခဲ့တဲ့အခါဆရာဝန်ကအတူတူပါပဲလို့ဖြေဆိုခဲ့ပါတယ်။ရှင်းနေဂျိုးဆာကတရားသူကြီးခင်ဗျာတရားခံဖြစ်သူအာဂျွန်ဟာဒီကိစ္စတွေကိုလိမ္မာပါနတ်စွာနဲ့စီစဉ်ထားခဲ့တာဖြစ်ကြောင်းသွေးပေနေတဲ့အင်ကြီးကိုလည်းသူ့ရဲ့တငယ်ချင်းဆာရာရဲ့အိမ်မှာပဲဖွက်ထားခဲ့တာဖြစ်ကြောင်းဒါကလည်းတစ်ချိန်အဖြစ်ပေါ်လာခဲ့ရင်တငယ်ချင်းဆာရာရဲ့အပေါ်မှာအဖြစ်ပုံချဖို့ကြံစီခဲ့တာလေဖြစ်နိုင်ကြောင်းပြောဆိုခဲ့ပြီးတရားသူကြီးကကျွန်တော်တို့မာနီရှာကိုအသက်ပြင်ရှင်အောင်လုပ်လို့မရတော့ပေမယ့်အနည်းဆုံးတော့တရားမျှတအောင်လုပ်ပေးမယ်လို့ယုံကြည်ပါကြောင်းရှောက်လဲတင်ပြခဲ့တာကြောင်းတရားရုံးတော်ကလက်ရှိသိရှိလာရတဲ့အထောက်အထားတွေပေါ်မူတည်ပြီးတရားခံဖြစ်သူအာဂျွန်ဟာတရားရုံးတော်အနေဖြင့်ရက်ဆက်ကြမ်းကြုတ်တဲ့သူလို့ယူဆကြောင်းဒါကြောင့်အာဂျွန်ကိုတသက်တကျွန်းထောင်ထဲချမှတ်လိုက်ကြောင်းကြေညာခဲ့လိုက်ပါတော့လေအာဂျွန်ကိုရဲတွေကခေါ်ဆောင်သွားခဲ့ချိန်မှာတော့မာနီရှာရဲ့မိခင်ဖြစ်သူကငါရဲ့သမီးလေးမှာဘာဖြစ်ရှိလို့ဒီလိုလုပ်ရတာလဲလို့ပြောဆိုကအာဂျွန်ဟာရိုက်နှက်ရင်ငိုကြွေးနေခဲ့ပါတော့လေအာဂျွန်ရဲ့မိခင်ဖြစ်သူကတော့တားဖြစ်သူအတွက်အယူမီဝိုင်းဖြစ်နေခဲ့ရရှာပါတယ်လို့ဆာရာနဲ့အာမူရာတို့ကရဲရရှိရှက်တီကိုရှင်းပြနေခဲ့ပါတော့လေတရားရှင်းနေမစ္စတာဂျိုးဆက်နဲ့အတူရဲရရှိရှန်ခါတို့အတူရှိနေခဲ့စင်ပါပဲမစ္စတာဂျိုးဆက်ထံကိုလူကြီးတယောက်ရဲ့ဖုန်းခေါ်ဆိုမှုတစ်ခုရောက်ရှိလာခဲ့ပြီးသူတို့အမှုကိုပြန်ဖွင့်တယ်လို့ငါကြားတယ်မင်းတို့ကဘာလုပ်နေတာလဲဒီကိစ္စငါစီရောက်လာရင်မင်းတို့တော့သိဖို့ပြင်သားလို့ချင်းချောင်းပြောဆိုသွားခဲ့တာကြောင့်မစ္စတာဂျိုးဆက်နဲ့ရဲရရှိရှန်ခါတို့ဟာတယောက်မျက်နှာကိုတယောက်ချင်းထိတ်လန့်နေခဲ့ကြပြီးရဲရရှိရှန်ခါကငါတို့ခုဘာလုပ်ကြမလဲလို့မေးမြန်းခဲ့တဲ့အခါမစ္စတာဂျိုးဆက်ကဘာလုပ်ရမလဲ
အကြောက်တရားတစ်ခုကိုတော့ဖန်တီးပေးရတော့မှာပေါ့လို့ထူးဆန်းစွာနဲ့ပြောဆိုခဲ့ကြပါတယ်တိတ်မကြခင်တရားမှာတော့အာဂျွန်ရဲ့မိဘတွေရဲ့အိမ်ကိုလူတယောက်ကစာပို့သမားအယောင်ဆောင်ကအိမ်ထဲကိုဝင်ရောက်လာခဲ့ပြီးအာဂျွန်ရဲ့ဖခင်ဖြစ်သူဦးကောင်းကိုပလတ်စတစ်အိမ်နဲ့စွတ်ကာတက်ဖြတ်သွားခဲ့ပါတော့ဒီသတင်းကိုကြားလိုက်ရတဲ့အာဂျွန်ဟာဖခင်ဖြစ်သူရဲ့နောက်ဆုံးခီးမှာမျက်ရည်တွေစီးကျနေခဲ့ရင်အန်ကိုချိတ်ကငိုကြွေးနေခဲ့ရရှာပါတရားမှာတော့မိခင်ဖြစ်သူကအချင်းတော်အတွင်းအာဂျွန်ကိုလာရောက်တွေ့ဆုံခဲ့အမေတို့ကမင်းရဲ့မတရားခံရတဲ့အမှုကိုပြန်ပွင့်ဖို့ကြိုးစားခဲ့တာကိုသူတို့ကသိရှိသွားခဲ့တယ်အဲ့ဒါကြောင့်သတိပေးတဲ့အနေနဲ့မင်းရဲ့ဖေကိုလာတက်သွားခဲ့တာလို့မျက်ရည်တွေနဲ့ပြောဆိုခဲ့မိခင်ဖြစ်သူကကြောက်တတ်တဲ့သူကသာတခြားသူကိုကြောက်အောင်လုပ်တတ်တာမိမတိုင်းကကိုယ့်ရဲ့ခင်မုန်းကိုချစ်ကြတယ်လို့ဒါဖြစ်တဲ့သူကိုလည်းအသိနဲ့အောင်ချစ်တတ်ကြတယ်ဒါအတွက်အမေဘသူကိုမှမကြောက်ဘူးအခုအမေဝမ်းနေနေတာပဲရှိတာပါတခုတော့ရှိတဲ့သားမင်းပုံနေမလားပြန်တိုက်မလားဆိုတာကတော့မင်းရဲ့အပေါ်မှာပဲမှုတည်တယ်အမေကတော့ဒါအတွက်ဘရော့မှာလက်လျှော့မှာမဟုတ်ဘူးလို့ပြောဆိုကထွက်ခွာသွားခဲ့ပါတော့လေမိခင်ဖြစ်သူရဲ့ပြောဆိုသတိပေးမှုတွေနဲ့အတူအာဂျွန်ကလည်းဖြစ်လာမဲ့ NLA တွေအတွက်အသင့်အနေထားနဲ့စောင့်ဆိုင်းနေခဲ့ပါတယ်။တရက်မှာတော့ထောင်ထဲကိုအချင်းသားတစုကရောက်ရှိလာခဲ့ပြီးအာဂျွန်ကိုတပ်ဖြတ်ကြဖို့စီစဉ်ခဲ့ကြပါတယ်။အစမှာတော့အာဂျွန်ကမတုံ့ပြန်ခဲ့ပေမဲ့နောက်ပိုင်းမှာတော့ကြောက်စရာကောင်းလာတဲ့အာဂျွန်ရဲ့ကြမ်းတမ်းလာတဲ့တိုက်ခိုက်မှုတွေအောက်မှာအချင်းသားလူမိုက်တွေဟာအတုံးယုံနဲ့လဲကျနေခဲ့ကြပါတယ်။ဂျစ်လစ်တံပါတဲ့ကိုခန္ဓာနဲ့တိတ်တက်လှပတဲ့တိုက်ခိုက်မှုတွေအောက်မှာပဲဘသူကမှအာဂျွန်ကိုမရှင်းပြိုင်နိုင်ခဲ့ကြပါဘူး။အဲ့နောက်အချင်းသားတူစီကထွက်ကြလာခဲ့တဲ့ဖုန်းကိုအာဂျွန်ကကောက်ကင်လိုက်။တစ်ဖက်ကဖုန်းခေါ်ဆိုပြီးအခြေအနေမေးလာသူဟာအာဂျွန်ကမင်းဘသူလဲဆိုတာငါမသိဘူး။ငါကမင်းရဲ့လက်ကွက်ထဲမှာကြာရှုံးမယ်။အာဘီတူးကောင်မဟုတ်ဘူး။မင်းတို့ရဲ့တာကိုချိုးမယ်မိုးပဲလို့ပြောဆိုကကြိမ်းဝါခဲ့ပါတော့လေ။သတင်းစာမျက်နှာတွေထပ်မှာတော့မတရားအသက်ခံခဲ့ရတဲ့မာနီရှာရဲ့အမှုကိုတရားရုံးမှာပြန်လည်အမှုဖွင့်ခဲ့ပြီးတရားခံဖြစ်သူအာဂျွန်တို့ခုခံရှေ့နေကဘသူဖြစ်မလဲဆိုတာအားလုံးကစိတ်ဝင်စားနေကြပါတယ်လို့ပြောဆိုတင်ဆက်နေကြပါတယ်။တရားရုံးရဲ့ရှေ့မှာတော့များစွာသောအမျိုးသမီးတွေနဲ့လူမှုတက်ကြွလှုပ်ရှားသူများဟာတရားမျှတမှုကိုလူချင်းတယ်လို့ကြွေးကြော်ဆန္ဒပြနေကြပါတယ်။တရားရုံးရှေ့ကိုဥစွာရောက်ရှိလာခဲ့တဲ့ရှေ့နေမစ္စတာဂျိုးဆန်နဲ့ရဲအယားရှိရှန်ခါတို့ဟာသတင်းတောက်တွေကဆရာပါလို့အမှုကပြန်ပွင့်ရတာလေလို့မေးခဲ့တဲ့အခါရှေ့နေဂျိုးဆန်ကဒါကလိုအပ်လို့လုပ်ခဲ့တာပါလို့ဖြေကြားပေးခဲ့ပါတယ်။သတင်းသမားတူကဒါဆိုအရင်ကတရားမျှတမှုမရှိခဲ့လို့လားလို့မေးမြန်းခဲ့ပြီးဆရာတို့ရဲ့နောက်မှာဘယ်နိုင်ငံရေးပါတီကရှိနေခဲ့တာပါလဲလို့မေးလာခဲ့တာကြောင့်ရဲရရှိရှန်ခါကစကားစကားကိုဖျက်ဖို့သတိပေးခဲ့ရပါတယ်။အဆိုပါအချိန်မှာပဲတရားရုံးတွင်းကိုရဲတပ်သားအချံရံနဲ့ရောက်ရှိလာခဲ့တဲ့အာဂျွန်ကရဲရရှိရှန်ခါနဲ့ရှင်းနေဂျိုးဆက်တို့ကိုစားမတက်ဝမ်းတက်အကြည့်တွေနဲ့စိုက်ကြည့်သွားခဲ့တာကြောင့်ရှန်ခါကဒီကောင်ပါလို့အရန်ကိုယုံကြည်မှုတွေရှိနေရတာလဲလို့ဂျိုးဆက်ကိုမေးတဲ့အခါဂျိုးဆက်ကပင်လေထဲမှာမျိုးနေတဲ့သူကသူ့ရဲ့အသက်ကိုကဲတင်နိုင်မလားဆိုပြီးမိချစ်ဆန်ကိုဖမ်းဆုပ်တတ်တာသူမှမဟုတ်ပါဘူးလို့တဖက်သားကိုအထင်သေးနှိမ့်ချစွာနဲ့ပြောဆိုနေခဲ့ပါရဲရရှိရှန်ကာကမိချစ်ဆန်ကဘသူများလဲလို့ပြောဆိုနေခဲ့ခြင်းမှာပဲတရားရုံးအတွင်းကိုကားစီးကဝင်ရောက်လာခဲ့ပြီးကားပေါ်မှာအာဂျွန်တို့ရှေ့နေလိုက်ပေးမယ်ရှေ့နေမှလေးတောင်းနေသူရဲရရှိရှက်တီတို့ကစဉ်သက်လာခဲ့ပါသတင်းသမားတို့ကရှေ့နေမှလေးဟာမတန်ဒါကပထမဆုံးအမှုလားအမှုကိုရောနိုင်မယ်လို့ယုံကြည်ရလားလို့မေးမြန်းခဲ့တဲ့အခါရှင်နေမာလေးဖြစ်တဲ့အာမူရာကအောင်နိုင်မှုကိုရှင်တို့ကြားရမှာမဟုတ်ဘူးတရားရုံးထဲမှာပဲမြင်ရမှာအမျိုးသမီးတယောက်ကမာနီရှားအတွက်တရားမျှတမှုကိုယူလာပေးမလားလို့မေးမြန်းခဲ့တဲ့အခါအာမူရာကတကယ်တရားမျှတမှုကမတရားမှုထဲမှာမပြောက်သွားအောင်တိချာလုပ်ပေးမှာပါလို့ပြောဆိုခဲ့ပြီးတရားရုံးထဲကိုဝင်မဲ့အလုပ်မှာပဲလူတယောက်ကအာမူရာကိုမှင်ပြရည်တွေနဲ့လှမ်းပတ်လိုက်ခဲ့ပေးမယ်အာမူရာကတော့အပြုံးမပြတ်ပဲဝင်ရောက်သွားခဲ့ပါတော့လေတရားရုံးထဲကိုဝင်ရောက်လာခဲ့တဲ့အာမူရာကိုတွေ့လိုက်ရတဲ့အာဂျွန်တယောက်အရန်ကိုအံ့ဩသွားခဲ့ရတယ်လို့အာဂျွန်တက်ပို့ပြီးအံ့ဩနေခဲ့ရတဲ့သူကတော့တစ်ဖက်ရှိနေဖြစ်သူမစ္စတာဂျိုးဆက်ပဲဖြစ်ပါတယ်။တကယ်တော့အာမူရာကသူ့ရဲ့လက်အောက်မှာလှုပ်ချင်တယ်ဆိုပြီးသူ့စီကရှင်းနေပညာရက်တွေကိုတင်ကြားခဲ့တဲ့မိန်းကလေးတယောက်ဖြစ်နေခဲ့တာကြောင့်လည်းဖြစ်ပါတယ်။တရားရုံးစတင်ချိန်မှာတော့တရားသူကြီးကအာမူရာဘာလို့မျက်နှာမှာမှင်တွေပေဆွနေတဲ့ပုံနဲ့တရားရုံးထဲကိုလာရတာလဲလို့ပြစ်တင်မေးမြန်းခဲ့တဲ့အခါအာမူရာကတရားသူကြီးမင်းကကျမမျက်နှာကအဆုံးထင်းအကြောင်းကိုပဲမေးတာကျမရဲ့အမှုတွေဖြစ်တဲ့အာဂျွန်ကမတရားစီရင်ချက်ကိုအချခံခဲ့ရတယ်သူတို့မမြင်ရတဲ့အမှန်တရားကလစ်လျူရှူခံရတယ်အဲ့ဒီအမှန်တရားကိုဖော်ထုတ်ဖို့အမှုကိုပြန်ဖွင့်ခဲ့ရတာပါအဲ့ဒီအချက်လက်တွေကိုလည်းရှင်းလင်းအောင်လုပ်ချင်ပါတယ်ဒါကြောင့်အဆုံးထင်းတွေနဲ့တရားခွင်ကိုလာခဲ့ရခြင်းဖြစ်ပါတယ်လို့ရှင်းပြခဲ့ပါတယ်တစ်ဖက်ရှင်းနေဖြစ်တဲ့ဂျိုးဆက်ကတရားခံရှင်းနေကအပြစ်ရှိတဲ့သူကိုအပြစ်ကင်းချောင်းကိုတင်ပြခြင်းနေတာပါ
तू मां नाले ठाने ना गा आजू हा शेंगो ऐनी ऐसी डे तू बाबे लो प्यो सुगे ठाउने बा आजू खायें प्यो बागे डे वीडियो गो तू रो लोचने निया गो प्याटाऊगा त्या यों नो गो तें तू इंगे भी तू गा चेंडारु ये चिल्ले ट्रिगो ते काइन लो छुप्ये नाइ माय दिलो लुम्यो गा पलुम्या अप्ये के नाइ माले लो प्यो सु निगे जे माबे त्या कैन शिनी आमुरा गा शिनी जूसा बोविन छाउने शें प्यो बो जूसा गे रे खमारो शिनी जूसा गा आमुरा टेम्पियन याइनायन लगो छें युए लाइडे छें माबे आमुरा गा तो बहुत जासवा जिमो लाइन गा त्या दुजी आ तुमा गो खुन लुपू टाउ मैं लाइन तपा शिनी गा चमा थे ते युए यो ट्वे चों यो पूशी दे त्या खुए मा सुरा गुले तुगा ती दे नावे में तुगो एनिये प्यूरो में लो ट्वे मीरो प्यान खुगन बो प्यान सेंगे बाई दिलो बाबे आजोंगा ठाउने मा प्यतारी ने तु नीठाई निगे याराबा लू म्या जी गा लूटिया गो तपो चूसा निगे जेमा आजोंने ने पकुगन गे ये बापे त्वाम ले लो मिला गा आमुरा गा चेना याशी चीरा टेंगो खोयुगा सिमी गे जेमारो आमुरा गा आजोंगो बलू म्या ले लो मिले खा चीरा टेंगा तुगा सैद बोरा गामी जोंलू यारे लुगा मालो फीसू गे बाय खायां प्याटे ने गा चीनी रिगो प्योप्या पीना मिला लो मी म्या गे रे खा चीरा टेंगा ऐने गा आजोंगो तमे सुबी ठाउना रे गा वेना गे रे ताजाउले आजोंगा जुई छे से आम शिवे प्या मीरो टाई खाई खेरा बालो फसू त्वा गे बाय आमुरा गा चमा मा तते वीडियो फाइन सा सों शि बारे लो प्यो सुगा वीडियो फाइन गो तिया यों नो गो तीन त्वें गे बी तिया तुजी गा सिसी गे बाय ऐना आमुरा गा ये याशी शंगा गो सिमी गे बी शंगा आजों ये मुगो कांगे रे याशी लालो मी म्यांगे रे का शंगा गा हो मैं जाओ फी सू गे बाय आमुरा गा शंगा सीसीटीवी मटने मानी शाये मुगो कांग टू सिसी गे रा हो बाद लालो मी रे का याशी शंगा गा चौथे चा सिसी बी मा पी गे रा बालो प्यो सू लागे राजा आमुरा गा शिंबी रे तते गा टकुकु लोएने बी प्यानले प्यू बिना रे फाइलो चमा गा योंजी रे लो प्यो सू गे रे का शिनी जूसा गा कैंकुआ के बाय राजा आमुरा गा तिया योंगो तते टकुकु तीन तुएं गे राजा तिया तुजी गा शिनी जूसा कैंकुआ मुगो पे चा गे बाय आमुरा गा ये याशी शंगा अखिन पे डोंगा आजों ये इन्ही गो प्यादाई ठागो मम्मी बाद लालो मी म्यां गे रे का शंगा गा मम्मी बाजा आमुरा गा सोंठे निरे तुई गा मानी शाये तुई हो बाद लालो मी रे का शंगा गा भाले महुलू लालो अठों टके राजा आमुरा गा होते महुवे फी बालो त्री पी गे बाय शंगा गा हो मैं जाओ फी सू गे रे का आमुरा गा सुबा छगो मठा भी वो प्यो सू तो गे बाय ऐना आमुरा गा तुई फी गो सिसी गे रे सिया विंगो सिमी गे बी आजों ये इन्हीं बोगा तुया मानी शाये तुई लो मच्छा छारा हो बाद लालो मी रे का सिया विंगा हो मैं जाओ फी सू गे बाय आमुरा गा सिया विंगा सिया गा मानी शाये तुई नू नागो शुगे तू हो बाद लालो मी म्यांगे रे खामाले सिया विंगा हो मैं जाओ फसू लागे राजा आमुरा गा ठागोले मता ठा भी वो जोनोगो प्यो सू गे बाय तपे शिने फिरे जूसा गा आजों गा टीच छने रे टीया खैन सूरा ठबी ठीन शाने बारे लो प्यो सू गे रे का आमुरा गा सिया सिशी शीली ठाबा मलो बाने लो प्यो सू गे भी आमुरा गा टीया तू जी शे टीये इनी गा आजों ये इनी मो बाबू लो प्यो सू लाई दे खामारो शिने जूसा दिया पसा हाउ ना फिने गे या बाय आमुरा गा आजों ये इनी से गो प्याता लाई तुमा आने ने मुगे ठाना मा सुबह इनी गो खे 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 या यू गे आ जाओ प्यो सू गे रे का तपे शिने फिर तू जूसा गा लुंगे रे गाने डोंगा आजोंगा ठागो तू ये इनी लो टी प्यू गे रा बा तिया खोए माले मटेन टेठा भी दा बालो प्यो सू लागे राजा आमुरा गा तपे शिने जी प्यो रा गा ले हो बारे ऐ डोंगा चमा ये मुदे गा तू नी रे जाओने सोंठे शिने गे राजा न्यासी माओबी तू ये इनी बालो टी प्यू गे रा फिर बाय तू इनी गा सोंठे नी रे तू गा ले क्लेशी मा फिर गे रे बटोर साम हुमा ठी गाय खे रे तू गो सी यो पो भी गे ये सोंठे खे रा बालो प्यो सू गे रे का तपे शिने जूसा गा आजोंगा बदुगो सी यो पो गे रा बाले लो मी म्यां गे रे का आमुरा गा नाया ये ना सुरे तू बालो प्यो सू गे रे का शिने जूसा गा तिया दुजी क्म्या आमुरा प्यो चिना गो चनो रगे नाम ले रो बाबू आजों ये मुगा नाया ये ना तेवी नला चामा फिर खे रे मु फिर बाय प्यो चिना गा नाया ये ना गा ते सों या गा नी प्यान शिना गे भी आजोंगा के गे रा लालो मी म्यां गे राजा आमुरा गा हो बारे सिया प्यो दुलू बे नाया ये ना गा सों दुआ गे भी सुरा मैं मारे चमा ये मुदे आजों गा ले तू गो के गे रे सुरा गा ले मैं मारे लू प्यो सू गे राजा शिनी जूसा दिया उले ले फिर तो आ गे या भाई राजा शिनी जूसा गा तेवी दालू गा बलू लो भी प्यान शेन लाना मारे लू मी म्यां गे रे का आमुरा गा नाया ये ना गो तिया यों टुन गो तते फिर खो यू गे बारो रे ऐ ना सरा गा लू टू गो हुई छे भी खो साउ लागे भी आमुरा गा तिया दूजी शे तू गा आजों के टीम पी गे रे तू गा
သူ့ရဲ့နာမည်ကရှိဝါပါသူကနာယာယနာနဲ့အမွှားကြီးကိုဖြစ်ပါတယ်ဒါကြောင့်လဲသူကိုရုံးတော်ကစစ်မေးခဲ့ခြင်းကသူကမရှင်းမလင်းဖြစ်နေခဲ့ရတာပါဒါကလည်းလွန်ခဲ့တဲ့9နှစ်ကဖြစ်ခဲ့တယ်ဆိုတာစီစစ်ချက်နဲ့စီးစာတွေကိုတရားရုံးကိုတင်ပြထားပြီးပါပြီဒါကိုကြည့်ရင်ကျမရဲ့အမှုတရားသူမကျူးလွန်ခဲ့တဲ့ပြစ်မှုအတွက်9နှစ်တာမတရားမှုကိုခံခဲ့ရပြီးပါပြီတကယ်လို့တရားရုံးတော်အနေနဲ့တပ်သေးထောက်ထားတွေကိုသေချာစစ်ဆေးပြီးကျမအမှုတရားရဲ့ကျန်တဲ့ဘဝကိုအပြည့်ကင်းစွာနဲ့နေထိုင်နိုင်ဖို့နဲ့တရားခံအစီအမံကိုလည်းပြန်လည်ရှာဖွေဖော်ထုတ်ခွင့်ပြုပါလို့တရားရုံးတော်ကိုလေးနက်စွာတောင်းဆိုပါတယ်လို့ပြောဆိုခဲ့တာကြောင့်ရုံးတော်ကလည်းတင်ပြတယ်တပ်သေးထောက်ထားတွေကိုစစ်ဆေးကတရားခွင်ကအားချုံကိုအပြည့်မရှိဘူးလို့အတိမတ်ပြုကပြန်လည်လှုပ်ပေးခဲ့လိုက်ပါတော့တယ်။ဒါအပြင်ရဲရရှိရှန်ခါအနေနဲ့ဥပဒေနဲ့တရားမျှတမှုကိုကာကွယ်ဖို့လှုပ်ဆောင်ရင်မှားယွင်းခဲ့တယ်လို့တရားရုံးတော်ကယုံကြည်ကြောင်း။ဒါကြောင့်ပြည်ထရေးဌာနကသိအရာရှိရှန်ခါရဲ့တာဝန်တွေကိုရှော့ပေါထားဖို့အမိန့်ထုတ်ပြန်ခဲ့ပါတယ်။ရှင်းနေဂျိုးဆက်ကိုတော့တရားရုံးတော်ကပထမအကြိမ်သတိပေးခဲ့ပြီးလက်ရှိရဲဌာနကိုကင်တွယ်နေခဲ့တဲ့ရဲရရှိရှက်တရားတကယ်ပြစ်မှုကျူးလွန်သူကိုတရားခွင်မှာတင်ပြနိုင်ဖို့ရုံးတော်ကတာဝန်ပေးရခဲ့ပါတယ်။သားဖြစ်သူလွတ်မြောက်လာခဲ့တဲ့အတွက်အာဂျွန်ရဲ့မိခင်ဖြစ်သူဟာအရန်ကိုဝမ်းသာနေခဲ့ပြီအာဂျွန်ကတော့သူ့ကြောင့်ဆုံးမသွားခဲ့ရတဲ့ဖခင်ဖြစ်သူအတွက်ယူကျုံမရဖြစ်နေခဲ့ရပါတယ်တရားအာဂျွန်နဲ့အမူရာတို့နှစ်ယောက်ဖျားကြောင်တစ်ခုကိုတွားရောက်ခဲ့ကြတဲ့အခါဖျားကြောင်အတွင်းမှာမာနီရှားရဲ့မိခင်ဖြစ်သူကိုတွေ့ရှိလိုက်ရတဲ့အခါသူမကငါမရသေးတဲ့တရားမျှတမှုအတွက်ဒီကိုရောက်နေခဲ့ရတာအမူရာမင်းကတော့သူ့မှာအပြစ်မရှိကြောင်တတ်သိပြခဲ့တယ်ငါသမီးလေးအတွက်ကြတော့ဘသူစီမတရားမျှတမှုကိုတောင်းဆိုရမလဲလို့ဝမ်းနည်းစွာနဲ့ပြောဆိုနေခဲ့တာကြောင့်အာမူရာကကျမနားလဲပါတယ်ကျမရဲ့တာဝန်ကမပြီးသေးဘူးလို့ပြောခဲ့တယ်လေအာဂျုံမှာအပြစ်မရှိဘူးဆိုတာကျမကသက်သေပြခဲ့ပြီတကယ်တရားခံကဘသူလဲဆိုတာကိုကျမဆက်ရှာရအောင်မယ်တခြားမိန်းကလေးတွေမာနီရှားလို့မဖြစ်အောင်ကျမစူးစမ်းသွားမှာပါလို့ပြောဆိုခဲ့ပါတော့လေရဲဌာနအတွင်းမှာတော့ရဲရရှိရှက်တရားမာနီရှားရဲ့အမှုအတွက်သက်ဆိုင်တဲ့သူတွေကိုတဦးချင်းစီစစ်မေးနေခဲ့ပြီအမှုရဲ့ချက်လက်တွေကိုတိကျပြန်ကောက်နေခဲ့သလိုတစ်ဖက်ကရဲရရှိတာဝန်ကနေရဆိုင်ချင်းခံရတဲ့ရှန်ကာကတော့ရှုံးနေမှုတွေနဲ့ရှင်နေကြီးဂျိုးဆက်ကိုလှောင်ပြောင်ပြစ်တင်ရီမောနေခဲ့ပါတယ်။ဒါကြောင့်ဂျိုးဆက်ကမင်းကဘာမှမမလုပ်သလိုငါ့ကိုကြီးအပြစ်တင်မနေနဲ့မင်းကရောအာဂျွန်နာယာယနာကိုကယ်ခဲ့တဲ့အပိုင်းကို CCTV ကနေဖြတ်ထုတ်ခဲ့တာလားလို့တယောက်ကိုတယောက်အပြစ်ဖို့တိုင်းစကားတွေများနေခဲ့ကြပါတယ်။ရှန်ကာကအမှုနဲ့ပတ်သက်ပြီးဒေါသနဲ့ပြောဆိုရင်ဂျိုးဆက်ကိုရမ်းပြုတ်မယ်လို့မှာဂျိုးဆက်ကငါမှာအာချုံကိုမတရားလှုပ်ချန်ခဲ့တဲ့မင်းရဲ့ CCTV မှတ်တမ်းမူရင်းကိုအတုကိုရှိတယ်။ငါလုံးညောင်းတင်းထားတယ်လို့ချင်းချောက်လိုက်တဲ့အချိန်မှာတော့ရှန်ကာရုတ်တရက်ထိတ်လန့်သွားခဲ့ပါတယ်။အာချုံဆရာနဲ့အာမူရာတို့ကအခင်းဖြစ်ပွားခဲ့တယ်။ကလပ်ကိုပြန်သွားခင်အခင်းဖြစ်တဲ့နေ့ကတခုခုကိုမှတ်မိကြသေးလားလို့တယောက်နဲ့တယောက်အတိတ်ကိုပြန်လည်စဉ်းစားနေခဲ့တဲ့အခါအာချုံကတစုံတရာကိုမှတ်မိသွားခဲ့ပါတယ်။အာချုံကအင်းဒီကငါကလပ်ထဲကနေထွက်မသွားခင်လူငယ်တယောက်ကအကြီးကြီးတုတ်ပြနဲ့ထွက်သွားတာကိုသတိထားမိတယ်လို့ပြောဆိုခဲ့တာကြောင့်ဆရာကဒါဆို CCTV မှတ်တမ်းတွေကိုပြန်စစ်ကြည့်ကြမလားလို့ပြောဆိုခဲ့တဲ့အခါအာမူရာက CCTV မှတ်တမ်းကိုသူတို့က3လလောက်ပဲထားတာဒါကလည်း9နှစ်တောင်ကြာခဲ့ပြီဆိုတော့မရှိတော့ဘူးလို့ပြောဆိုနေခဲ့ရင်းကတခါကသူမရဲ့ဆရာရှီနီဂျိုးဆက်ပြောပြခဲ့တယ်ငါတို့ဖမ်းရင်အထောက်ထားတော့ရှိရမယ်ဆိုတဲ့စကားကိုပြန်သတိရသွားခဲ့ပြီအာမူရာကငါတို့တကယ်လူသားသမားရဲ့ချစ်ရကိုရနိုင်လောက်တယ်လို့ပြောဆိုလိုက်ရင်ကရှင်နေဂျိုးဆက်မရှိခင်မှာပဲသူ့ရဲ့ရုံးခန်းကိုတွားရောက်ခဲ့ပါတယ်။အာမူရာကဂျိုးဆက်ရဲ့ရုံးခန်းကိုဝင်ထွက်နေခဲ့တဲ့တပည့်တယောက်ဖြစ်နေခဲ့တာကြောင့်လေအဆောင်ကလည်းမစစ်စေးပဲနဲ့ပေးဝင်ခဲ့ပါတယ်။အဲဒီနောက်မှာတော့အာမူရာကဂျိုးဆက်ရဲ့ laptop နဲ့အခန်းထဲကအရေးကြီးတက်တဲ့ဖိုင်အချို့ကိုယူဆောင်ကပြန်လည်ဖွက်ခွာသွားခဲ့ပါတော့လေ။ဒါကိုဂျိုးဆက်တယောက်သိရှိလိုက်ရချိန်မှာတော့တိတ်ကိုနောက်ကျသွားခဲ့ပြီလေဖြစ်ပါတယ်။ဒါကြောင့်လေရဲပြုတ်ရှန်ခါကတရက်မှာလူမိုက်တွေကိုငှားရမိရှင်နေမာလေးအာမူရာကိုနှုတ်ပိတ်ဖို့ကြိုးစားခဲ့ပေမဲ့လေအဆိုပါနေရာကိုရဲရရှိရှက်တီကရောက်ရှိလာခဲ့ပြီအာမူရာကိုကာကွယ်ပေးခဲ့ရင်ရှန်ခါရဲ့လူမိုက်တွေကိုအပြင်းထန်တိုက်ခိုက်ခဲ့ပါတယ်ဒါကိုမချေမနဲ့ဖြစ်သွားခဲ့ရတဲ့ရှန်ခါကရရှိရှက်တီအားဝင်ရောက်တိုက်ခိုက်ဖို့ကြိုးစားခဲ့ပေမဲ့လေငယ်ရွယ်ပြီးတန်ပါတဲ့ရှက်တီကိုတော့ဘလို့မှနိုင်အောင်မတိုက်ခိုက်နိုင်ခဲ့ပါဘူးရှက်တီကသာရှန်ခါကိုတိုက်ခိုက်လှဲချခဲ့ပြီရှန်ခါငါမင်းကိုပြောခဲ့ဘူးပါလေငါဆိုတဲ့ကောင်ကအမှုတွေမရှိပဲအေဂျန့်လုံကြုံတဲ့မျိုးကိုလူချင်းတာလို့သတိပေးပြောဆိုခဲ့အာမူရာနဲ့အတူထွက်ခွာသွားခဲ့ပါတော့လေရဲရရှိရှက်တီနဲ့အာချုံကရှီနီဂျိုးဆက်စီကိုအာမူရာယူဆောင်လာခဲ့တယ်အခင်းဖြစ်တဲ့ညကကလပ်ထဲက CCTV မှတ်တမ်းတွေကိုတိကျပြန်လဲစစ်ဆေးခဲ့ရမှာတော့က
လက်ထဲကနေမာနီရှာပြေးထွက်သွားတဲ့အချိန်မှာနောက်ကနေဒေါသနဲ့လိုက်သွားခဲ့တဲ့လူငယ်တယောက်ကိုတွေ့ရှိလိုက်ရတာကြောင့်အနီးကစွဲယူကြည့်လိုက်တဲ့အခါအဆိုပါလူငယ်ကအမတ်လေးဝင်းကြီးတူရဲ့သားဖြစ်သူရာဟုဆိုသူဖြစ်နေခဲ့ပြီ။အာမူရာကရာဟုရဲ့လက်ကနာယီကိုသတိပြုမိသွားခဲ့ပါတယ်။ကျမသူနာယီကိုမိန်းကလေးအဆောင်ရဲ့အဆောင်လက်မှာငင်းငယ်ဘူးတယ်လို့ပြောဆိုခဲ့ပါတယ်။အာဂျွန်ကဒါဆိုရာဟုကမိန်းကလေးအဆောင်ကိုသွားခဲ့တယ်ဆိုတဲ့သဘောပေါက်လို့ပြောဆိုခဲ့ပါတယ်။ရဲရရှိရှက်တီကမာနီရှာရဲ့ချက်လက်အချို့ကိုသိကျင်တယ်လို့ပြောဆိုလာခဲ့တာကြောင့်အာဂျွန်နဲ့အာမူရာတို့ကမာနီရှာရဲ့မိခင်ဖြစ်သူနဲ့သွားရောက်တွေ့ဆုံခဲ့။မာနီရှာမှာသိချင်ရတယ်တငယ်ချင်းဆွေတာဆိုတာရှိကြအောင်သိရှိခဲ့ရပါတယ်။သူတို့ဟာဆွေတာရဲ့အကြောင်းကိုစုံစမ်းခဲ့ပေမဲ့လည်းစုံစမ်းမရဖြစ်နေခဲ့ရပါတယ်။ဒီရမှာတော့အာဂျွန်ရဲ့အိမ်ကိုတချင်ကသူ့ရဲ့ဆိုင်ကနေလိုက်လိုက်ပူပေးခဲ့တယ်။ကလေးမလေးခုတ်တီကရောက်ရှိလာခဲ့ပါတယ်။ခုတ်တီကအဖြူကြီးဖားဖားဖြစ်နေခဲ့ပြီးအဖွားဖြစ်သူကလည်းစုံပါသွားခဲ့တာကြောင့်ဆာရာကသူမကိုစာလုံးနိုင်အောင်အဆောင်မှာသွားထခဲ့ကြအောင်ပြောပြလာခဲ့တာကြောင့်အာဂျွန်ကခုတ်တီမင်းကအဆောင်မှာနေတာဆိုတော့ဆွေတာဆိုတဲ့မိန်းကလေးကိုတီလာလို့မေးတဲ့အခါခုတ်တီကသူမကမာနီရှာရဲ့တငယ်ချင်းဖြစ်ကြောင်းပြောပြခဲ့တာကြောင့်အာဂျွန်ကသူမကဗမာနေလဲလို့ခုတ်တီကိုမေးမြန်းခဲ့ပါတော့တယ်။အလုပ်တွေရှုံနေခဲ့တဲ့ဝင်းကြီးစီကိုရဲရရှိရှက်တီကရောက်ရှိလာခဲ့တာကြောင့်ဝင်းကြီးကတွေးဆောင်ခဲ့တဲ့အခါဝင်းကြီးကမင်းဘာတောက်မလဲလို့မေးခဲ့ပေမဲ့လေရှက်တီကမတောက်တော့ပါဘူးဆရာဒါပေမဲ့အပြစ်ကျူးလွန်တဲ့သူကိုတော့ခေါ်သွားပြရစီလို့ပြောဆိုခဲ့တဲ့အခါဝင်းကြီးကရုတ်တရက်မျက်စိမျက်နှာပြတ်သွားခဲ့ရပါတယ်။ရာရှိရှက်တီကဝင်းကြီးကမျက်မြင်သက်သေ CCTV မှတ်တမ်းတွေရှိတယ်လို့ကြားသိခဲ့ရကြောင်းပြောဆိုခဲ့တဲ့အခါဝင်းကြီးကမင်းဘလောက်လိုချင်လဲလို့ငွေစကားကိုပြောဆိုလာခဲ့တာကြောင်းရှက်တီကသဘောကျစွာရီမောလိုက်ကျွန်တော်ဘာမှမယူချင်ပါဘူးဆရာအခုလို့အတီးပြူပေးတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောဆိုကဖွက်ခွာသွားခဲ့ပါတော့တယ်ရဲရာရှိရှက်တီဖွက်ခွာသွားခဲ့တဲ့အချိန်မှာတော့ဝင်းကြီးကကိုရှူးကိုပတ်တယ်လို့ဖြစ်နေခဲ့ရပါတော့တယ်အာဂျွန်နဲ့အာမူရာတို့ဟာကုတ်တီရဲ့မိတ်ဆက်ပေးမှုနဲ့ဆွေတာကိုတွေ့ရှိခဲ့ရပြီးမာနီရှာနဲ့ပတ်သက်ပြီးအချိုးအချောင်းကိုမေးမြန်းခဲ့တဲ့အခါဆွေတာကနှုတ်ဆက်နေခဲ့တာကြောင့်အာမူရာကမင်းကမာနီရှာရဲ့အရင်းအီးဆုံးတငယ်ချင်းပဲမင်းသူ့အတွက်တရားမျှတမှုပေးကျင်တယ်ဆိုရင်တော့ဘာဖြစ်ခဲ့လဲဆိုတာငါတို့ကိုပြောပြသင့်တယ်လို့ဖြောင်းပြခဲ့တာကြောင့်ဆွေတာကအဖြစ်မှန်တွေကိုအခုလိုပဲပြောပြခဲ့ပါတော့တယ်ဆွေတာကအဲ့ဒီကမာနီရှာရဲ့မွေးနေ့လေကျမကသူ့ကို surprise party လုပ်ပေးဖို့အဲ့ကလပ်ကိုခေါ်ခဲ့မိတာမာနီရှာကကလပ်တွေဘာတွေမတက်ဘူးတော့သူကကြောက်နေခဲ့တယ်။အဲ့နောက်ကလပ်ထဲမှာမာနီရှာကိုတွေ့လာရလို့ကျမကသူ့အတွက်ဝယ်ထားတဲ့အဝတ်စားတစ်ကိုဝတ်ဆင်ဖို့ပြောခဲ့တယ်။ဒါနဲ့မာနီရှာကအဝတ်လဲဖို့အခန်းထဲကိုအသွားမှာမာနီရှာကိုမြင်တွေ့သွားခဲ့တဲ့ဝင်းကြီးရဲ့သားရာဟုကစေးကြောင်နေပြီးမာနီရှာကိုစွဲလာရင်လာလှုပ်ဆောင်ခဲ့တာကြောင့်မာနီရှာကလည်းရှက်ရှက်နဲ့ရာဟုရဲ့ပါးကိုရိုက်ခဲ့မိပါတယ်။ပြီးတော့သူမကကလပ်ထဲကနေကြောက်လန့်ကြားနဲ့အဆောင်ကိုပြန်သွားခဲ့တယ်။ရာဟုကသူကိုပါရိုက်သွားခဲ့တယ်မာနီရှာကိုမကျင်နဲ့ပဲနောက်ကနေလိုက်သွားခဲ့တယ်မာနီရှာကသူမနေတယ်အဆောင်ကိုပြန်သွားတော့ညှင့်နှံ့နေခဲ့ပြီရာဟုကလည်းအဆောင်ထဲကိုဝင်သွားခဲ့တယ်လို့အဖြစ်အပျက်တွေကိုရှင်းပြခဲ့တဲ့အခါအာဂျွန်ကဒီလောက်အရေးကြီးတဲ့အချက်လက်တွေကိုမင်းကဘာလို့ဖုံးကွယ်ထားရတာလဲလို့မေးမြန်းခဲ့တဲ့အခါဆွေတာကကျွန်မအဲ့ဒီကရဲစခန်းကိုသွားခဲ့ပါသေးတယ်ဒါပေမဲ့ရဲရရှိကရှင်းတငယ်ချင်းဆရာကိုရိုက်နှက်ပြီးရှင်းရဲ့မိဘတွေကိုလည်းစကန်နေကနေမောင်းထုတ်နေခဲ့တာကိုတွေ့ခဲ့ရတာကြောင့်ကျမလည်းကြောက်ကြောက်နဲ့ပြန်လာခဲ့တာပါလို့မျက်ရည်တွေနဲ့ရှင်းပြနေခဲ့ပါတယ်။ရဲရရှိရှက်တီကတော့အထက်ရရှိနဲ့တွေ့ဆုံခဲ့ပြီးအချိုးအချောင်းကိုတင်ပြခဲ့ကအာဂျွန်ရဲ့အမှုတဲ့နဲ့ပတ်သက်တဲ့ထောက်ထားတွေအားလုံးကိုတောင်းယူခဲ့ပါတယ်။အဲဒီနောက်မှာတော့ရဲရရှိရှက်တီဥဆောင်တဲ့ရဲတပ်ဖွဲ့ဟာဝင်းကြီးရဲ့အိမ်ကိုတွားရောက်ကတားဖြစ်သူရာဟုကိုဖမ်းဆီးဖို့ကြိုးစားခဲ့တဲ့အခါဝင်းကြီးဖြစ်သူကငါရဲ့ကလစားချင်းမှုကဒီထက်ပိုပြီးတော့ပြင်းထန်လိမ့်မယ်လို့သတိပေးခဲ့တဲ့အခါရှက်တီကအကောင်းဆုံးဖြစ်ပါစေလို့ခက်ရင်ရင်တုံ့ပြန်ခဲ့ပြီးရာဟုကိုဖမ်းဆီးခဲ့ပါတော့တယ်။နောက်တစ်ရက်သတင်းတွေမှာတော့လွန်ခဲ့တဲ့9နှစ်ခန့်ကမတရားပြုကျင့်ခံရပြီးတေဆုံးသွားခဲ့တဲ့မာနီရှာရဲ့တေဆုံးမှုတွေဝင်းကြီးရဲ့တားဖြစ်သူရာဟုကိုရဲတပ်ဖွဲ့ကဖမ်းဆီးကတရားစွဲဆိုထားကြောင်းကြေညာသွားခဲ့ပါတယ်။တရားရုံအတွင်းမှာတော့လူတွေကကြိတ်ကြိတ်တိုးစီကားနေခဲ့ပြီးအားလုံးကလည်းဝင်းကြီးရဲ့တားနဲ့ပတ်သက်နေခဲ့တာကြောင့်စိတ်ဝင်စားဖြစ်နေခဲ့ကြပါတယ်။တရားရုံစတင်ချိန်မှာတော့အာမူရာကရာဟုဟာတည့်ရခန့်ဖြစ်ကြောင်းနံပါတ်1အချက်အနေနဲ့ဒီနာယီကိုစစ်ဆေးပေးဖို့ရုံးတော်ကိုတောင်းဆိုပါကြောင်းပြောဆိုလိုက်ကရာဟုဝစ်ဆင်ခဲ့တဲ့နာယီနဲ့သူကိုယ်တိုင်လက်မှတ်ထိုးကဝယ်ယူခဲ့တဲ့ဘောင်းချကိုတရားရုံတော်ကိုတင်ပြခဲ့ပါတယ်။အာမူရာကအခင်းဖြစ်တဲ့နေ့ကရာဟုကအမျိုးသမီးအဆောင်ထဲကိုဝင်မှာအဆောင်ကတားခဲ့ပါတယ်။သူကအဆောင်ကိုရက်ဆက်စွာရိုက်နှက်ပြီးအဆောင်ထဲကိုလိုက်ဝင်သွားခဲ့တာပါ။အဲ့ဒီချိန်မှာပဲသူ့ရဲ့လက်မှာဝတ်ထားခဲ့တဲ့နာယီကအဆောင်ရှိကမျက်ခင်းပေါ်ကိုပြုတ်ကျသွားခဲ့ပြီးဒီနာယီကလည်းလူတတ်မှုမကျူးလွန်ခဲ့တဲ့အချိန်ကြီးသူ့ရဲ့လက်မှာရှိနေသေးတဲ့ကြောင့်
တက်သေးဗီဒီယိုဖိုင်ကိုလည်းအမူရာကရုံးတော်ကိုတင်ပြခဲ့ပါတယ်။တရားခွင်အတွင်းမှာရှိနေခဲ့တဲ့ဝင်းကြီးကဒါကိုကြားလိုက်ရပြီးသူ့ရဲ့အနာကရဲပြုတ်ချန်ကားကိုမင်းပါလို့အဲ့တက်သေးကိုမယူထားနိုင်ရတာလေလို့အပြစ်တင်ပြောဆိုခဲ့ပါတယ်။တရားသူကြီးကတစ်ဖက်ရှိနေဂျိုးစာပြောစရာရှိပါသလားလို့မေးမြန်းခဲ့တဲ့အခါဂျိုးစာကနာယီကရာဟုရဲ့နာယီဆိုတာဟုတ်ပါတယ်။ဒါပေမဲ့နာယီကအခိုးခံလိုက်ရတာပါ။ကျွန်တော်ရဲ့အမှုတွေကရဲစခန်းကိုတော့တိုင်ကြားထားပါတယ်လို့လိမ့်လေထွက်ဆိုခဲ့တာကြောင့်အာမူရာကဒါဆိုရင်တင်ပြစာပြသလို့ရနိုင်မလားလို့မေးမြန်းခဲ့တဲ့အခါရှင်နေဂျိုးဆက်ကစာကိုတော့မတင်ပြနိုင်ကြောင်းအထစ်ထစ်ငေါငေါနဲ့ပြောဆိုလာခဲ့တာကြောင့်အာမူရာကတရားသူကြီးရှင်ရာဟူရဲ့နိုင်သာတကယ်အခုခံရတယ်ရဲကိုတိုင်ခဲ့တယ်ဆိုရင်တိုင်စာမိတ်သူရှိကိုရှိရပါမယ်လို့ပြောဆိုခဲ့ပါတယ်အဲ့နောက်အာမူရာကမိန်းကလေးအဆောင်ကအဆောင်ဖြစ်သူမဲလာရှန်ဆိုတဲ့လူကြီးကိုခေါ်ယူစစ်ဆေးခဲ့ပြီးအာမူရာကမဲလာရှန်ရဲရရှိကြီးရှန်ခါကရှင့်စီကနိုင်ကိုယူခဲ့တာဟုတ်ပါသလားလို့မေးမြန်းခဲ့တဲ့အခါမဲလာရှန်ကဟုတ်မှန်ကြောင်းအခင်းဖြစ်တဲ့နေ့ကအဆောင်မှာကျွန်တော်ကရှိနေခဲ့ပါတယ်အဆောင်ရှိကမြက်ခင်းမှာတွေ့ခဲ့တာပါလို့ထွက်ဆိုသွားခဲ့ပါတယ်တဖက်ရှိနေဂျိုးဆက်ကမဲလာရှန်ခမ ्या ကိုရာဟုကရိုက်တယ်ဆိုတာမှန်ပါသလားလို့မေးတဲ့အခါမဲလာရှန်ကမှန်ကန်ကြောင်းဖြေဆိုခဲ့ပြီးဂျိုးဆက်ကရာဟုကခမ ्या ကိုမရိုက်ခင်သူ့ကိုတွေးလိုက်တာလားလို့မေးမြန်းခဲ့တဲ့အခါမဲလာရှန်ကဒါကိုတော့သူ့ကိုတေးချမမြင်လိုက်ရခင်မှာပဲသူကကျွန်တော်ကိုရိုက်ပြီးထွက်သွားခဲ့တာလို့ဖြေဆိုခဲ့တာကြောင့်ဂျိုးဆက်ကဒါကအားနေတဲ့တက်တေပါပဲပြောရမယ်ဆိုရင်သူကရာဟုကိုတော့မတွေ့ခဲ့ရပါဘူးဒါကိုတက်တေလို့ဘလို့ပြောလို့ရနိုင်တာပါလေလို့အာမူရာကိုမေးခွန်းထုတ်ခဲ့ပါတယ်ဒါကြောင့်လဲအာမူရာကအခုမျက်မြင်တက်တေကိုခေါ်ဖို့တရားခွင်ကိုခွင့်ပြုချက်တောင်းပါတယ်လို့ပြောဆိုနေခဲ့တယ်တစ်ဖက်မှာတော့အာဂျွန်ကဆွေတာကိုခေါ်ဆောင်ကဆိုင်ကယ်စီးနဲ့တရားရုံးကိုလာနေခဲ့ပါတယ်အာမူရာရဲ့စကားကြောင့်ဝင်းကြီးကရဲပြုတ်ရှန်ကာကိုတစ်ချက်လှမ်းကြည့်လိုက်တဲ့အခါရှန်ကာကစိန်ပူပါနဲ့သူ့စီစဉ်ထားပါတယ်ဆိုတဲ့အပြုံးနဲ့ဝင်းကြီးကိုပြုံးပြနေခဲ့ပါတယ်။ဟုတ်ပါတယ်ရှန်ကာနဲ့ဂျိုးဆက်တို့ကအာမူရာမျက်မြင်သက်သေအဖြစ်တင်သွင်းလာမဲ့ဆွေတာကိုတရားရုံးကိုရောက်မလာနိုင်အောင်လူမိုက်တွေကိုငှားရကလမ်းတစ်လျှောက်တားဆီးတက်ပြတ်ဖို့ကောက်ချစ်စွာနဲ့ခိုင်းစီထားခဲ့တာလည်းဖြစ်ပါတယ်။အာဂျွန်ကဆွေတာကိုခေါ်ဆောင်လာခဲ့တဲ့လမ်းတစ်လျှောက်မှာရှန်ကာရဲ့တပည့်တွေကအမျိုးမျိုးနှောက်ယှက်တားဆီးခဲ့ကြပြီးဆွေတာနဲ့အာဂျွန်တို့ကိုလည်းနှုတ်ပိတ်တက်ဖြတ်ဖို့စူးစမ်းခဲ့ကြပါတယ်။တရားရုံအတွင်းမှာတော့တစ်ဖက်ရှိနေဖြစ်တဲ့ဂျိုးဆက်ကသူတို့မှာမျက်မြင်သက်သေဆိုတာမရှိပါဘူး။ရှိတယ်ဆိုရင်လည်းအခုချက်ချင်းတင်ပြဖို့တရားခွင်ကိုတောင်းဆိုခြင်းကြောင့်ပြောဆိုလာခဲ့ပါတယ်။တစ်ချိန်တည်းမှာပဲအာဂျွန်ကလည်းရှန်ကာရဲ့တပည့်တွေကိုတိုက်ခိုက်ပြီးဆွေတာကိုခေါ်ကတရားရုံကိုရောက်အောင်လာနေခဲ့ပါတယ်။တရားခွင်မှာတော့ရှိနေဂျိုးဆက်ကတရားသူကြီးခင်ဗျာ၊သူမကမျက်မြင်သက်သေကိုခေါ်မယ်ဆိုပြီးခုချိန်ထိလည်းရောက်မလာခဲ့ပါဘူး။ကျွန်တော်တို့ကညနေအထိစောင့်နိုင်နေထားပါအောင်။ဒါပေမဲ့တရားရုံးကိုရောက်ရှိနေခဲ့တဲ့ဝင်းကြီးကတော့မစောင့်နိုင်ပါဘူး။တိုင်းပြည်အတွက်လူတွေရဲ့လုံခြုံရေးကအရေးကြီးတယ်မဟုတ်လားလို့ပြောဆိုခဲ့တဲ့အခါအာမူရာကတစ်ဖက်ရှိနေကြီးပြောသလိုပဲပြည်သူတွေရဲ့လုံခြုံရေးကလည်းအရေးကြီးတယ်ဆိုတာကိုထောက်ခံပါတယ်။သတိဖြစ်သူသိဆုံးသွားခဲ့ရလို့ပူဆွေးနေခဲ့တဲ့မိခင်တယောက်တို့တရားမျှတမှုပေးနိုင်မို့မိနစ်အနည်းငယ်တောင်မစောင့်ပေးနိုင်ဘူးလားလို့တင်ပြပြောဆိုခဲ့ပေမယ့်တရားသူကြီးတွေကအားလုံးကအကန့်အသတ်နဲ့ရှိတယ်။မင်းကိုအချိန်ဆက်ပေးရင်မင်းကိုတစ်ဖက်သက်ထောက်ပံ့ပေးရကြတယ်လို့ပြောဆိုလိုက်ကမျက်မြင်သက်သေတင်သွင်းခွင့်ကိုပယ်ဖျက်ဖို့လှုပ်ဆောင်နေခဲ့စင်ပါမယ်။တရားရုံးတွင်ကိုဆွေတာနဲ့အာဂျွန်တို့ကရောက်ရှိလာခဲ့တာကြောင့်ဝင်းကြီးရဲ့ဒေါသအကြီးတွေအောက်မှာရဲပြုတ်ရှန်ကာရဲ့မျက်နှာဇီးရွက်ပမာညှိုးငယ်နေခဲ့ရပါတယ်။အာမူရာကဆွေတာတရားခွင်နဲ့ပတ်သက်ပြီးဘာသက်သေရှိသလဲလို့မေးမြန်းခဲ့တဲ့အခါဆွေတာကသူမရဲ့ laptop ကိုတရားသူကြီးအားပြသခဲ့ပြီးသူမကဆော့ဝဲတိဆောက်သူပညာရှင်တစ်ယောက်ဖြစ်ကြောင်းမာနီရှာနဲ့သူမကအဆောက်မှာအတူတူနေကြတဲ့တငယ်ချင်းတွေဖြစ်ကြောင်းအဲ့ဒီကလည်းမန္ဒီရှာရဲ့ဝင်းနေဖြစ်တာကြောင့်သူမက surprise လုပ်ချင်လို့ပါတီကိုဖိတ်ကြားခဲ့တာဖြစ်ကြောင်းမန္ဒီရှာပါတီကိုရောက်လာတဲ့အခါစီးကြောင်နေတဲ့ဝင်းကြီးရဲ့သားရာဟုနဲ့ကတောက်ဆဖြစ်ခဲ့ပြီးရာဟုကစွဲလာရင်လာလှုပ်ဆောင်လာခဲ့တာကြောင့်မန္ဒီရှာကရာဟုကိုခုခံတဲ့အနေနဲ့သူ့ရဲ့ပါးကိုရိုက်ခဲ့ကြောင်းဒါကိုမချေနှက်တဲ့ရာဟုကမန္ဒီရှာရဲ့နောက်ကနေအဆောင်အထိကိုလိုက်သွားခဲ့ကြောင်းအဆောင်ကိုပြန်ရောက်သွားခဲ့တဲ့မန္ဒီရှာကဆွေတာရဲ့ laptop ကိုဖြွင်ထားခဲ့တာကြောင့် laptop ရဲ့အတွင်းမှာဆွေတာထည့်သွင်းထားတဲ့ဇော်ဝဲကဝက်ကင်မရာကနေစင်အခန်းတွင်းမှာဖြစ်ပျက်နေခဲ့သမျှကိုတွေ့မြင်နေကြရကြောင်းအခန်းထဲကိုရောက်ရှိလာခဲ့တဲ့ရာဟုကမာနီရှာကိုရရဆက်ဆက်ရိုက်နှက်နှိပ်စက်ခဲ့ပြီးဘလင်းနဲ့ခေါင်းကိုရိုက်ခွဲခဲ့ကအသက်ငယ်နေခဲ့တဲ့မာနီရှာကိုစီးကြောင်ပြီးမတရားပြုခြင်းကြတာကိုဝက်ကင်မရာကနေစင်မှတ်တမ်းရယူထားခဲ့တဲ့တပ်သေးဖိုင်ကိုအထင်ရှားတွေ့မြင်လိုက်ရတဲ့တရားသူကြီးတွေကတရားခွင်ကအထောက်ထားတွေကိုစီစစ်ပြီးတဲ့နောက်မှာတော့တရားခံဖြစ်သူရာဟုကမာနီရှာကိုမတရားပြုခြင်းပြီးတပ်ဖြတ်ခဲ့တာဟာခိုင်လုံတဲ့အတွက်ဥရေပုံမှာ302နဲ့306တို့ရထောင်းတန်းတသက်တကျွန်းကြာခံစေဖို့တရားရုံးတော်ကအမိန့်ချမှတ်ခဲ့ပါတော့လေတရားရုံးထဲကလက်ထိတ်တန်းလန်းနဲ့ထွက်လာခဲ့တဲ့ရာဟုကအဖေဖြစ်သူဝင်းကြီးကသူ့ကိုကယ်တင်ပေးဖို့ပြောဆိုခဲ့တဲ့အခါဝင်းကြီးကမပူပါနဲ့ရာဟုငါစီစဉ်လိုက်မယ်
မင်းထောင်ထဲကိုရောက်တာနဲ့ငါလှုပ်ဆရာရှိတာကိုလှုပ်ဆောင်လိုက်မယ်။သူတို့ကတိုင်းပြည်ရဲ့ခေါင်းဆောင်တွေကိုဖမ်းရင်ပြည်သူတွေကဒေါသထွက်လိမ့်မယ်။စိန်ပူပါနဲ့လို့ပြောဆိုနှစ်သိမ့်ပေးနေကြပါ။တရားရုံးအပြင်ဘက်မှာတော့ဒေါသထွက်နေတဲ့လူအုပ်ကြီးကိုအဆောင်ရဲတွေကအတော့ကိုထိန်းချုပ်နေကြရရှာပါ။ဒေါသထွက်နေခဲ့တဲ့ဝင်းကြီးကိုရှင့်နေဂျိုးဆက်ကဆရာရဲ့သားကိုနောက်တရားခွင်ကြီးမှာလွတ်မြောက်အောင်ကူညီပေးပါမယ်လို့ပြောဆိုခဲ့ပေမဲ့ဝင်းကြီးကတော့ဂျိုးဆက်ကိုဒေါသထွက်ပြီးစကားမပြောခဲ့ပါဘူး။တစ်ဖက်မှာတော့ရဲတွေကတရားခံဖြစ်သူရာဟုကိုလူအုပ်ကြားတွေကနေအချုပ်ကားစီကိုခေါ်ဆောင်သွားဖို့လှုပ်ဆောင်နေခဲ့စင်ပါပဲ။ဒေါသထွက်နေတဲ့လူအုပ်ကြီးကဒီပြစ်တယ်နဲ့ဒီကောင်ကမလုံတော့ဘူး။ဒီကောင်ကိုအလိုမပေးနဲ့လို့အော်ဟစ်ကအပြစ်မဲ့တဲ့မိန်းကလေးငယ်ကိုမတရားပြုခြင်းတပ်ဖြတ်ခဲ့တဲ့ရာဟုကိုဝိုင်းဝန်းထိုးချိတ်ရိုက်နှက်ကန့်ကြောက်ခဲ့ကြပါတော့လေ။ရဲပြုတ်ရှန်ကာကဝင်းရောက်တားမြစ်ဖို့ကြိုးစားနေကြတာကိုတနီယာကရဲရရှိရှက်တီနဲ့အချင်းထောင်ရရှိကြီးတို့ကပြုံးပြုံးကြီးနဲ့ကြည့်နေကြပါတော့လေ။ရာဟုလို့ကောင်စားမျိုးကအသက်ရှင်နေလို့မထိုက်တန်ဘူးဆိုတာကိုရဲရရှိရှက်တီကကောင်းကောင်းကြီးသဘောပေါက်နေကြတာပေါ့ရာဟုတရားအသက်မဲနေလောက်ပြီးထင်မှာရဲရရှိရှက်တီကခါကြကတနက်ကိုဆွဲထုတ်ရင်းမူဘော်ကိုထောင်ပြက်ကလူအုပ်ကြီးကိုခြောက်လှန့်လိုက်တဲ့အခါမှာတော့လူအုပ်ကြီးကရှဲသွားခဲ့ပေမဲ့တရားခံဖြစ်တဲ့ရာဟုကတော့မြေပြင်ပေါ်မှာပေါက်တရက်လဲချနေရကနေဘယ်တော့မှပြန်ထလာနိုင်တော့မှမဟုတ်တော့ဘူးဆိုတာကသိကြသွားခဲ့ပါတော့လေတမလုံကမိန်းကလေးမာနီရှားကတော့သူမအတွက်ပြတာတဲ့အမှန်တရားအတွက်ဂျင်းနဲ့ဒီမှာကတော့အတိအချပါပဲဖြစ်ပါကြောင်းတင်ပြပြောဆိုရင်ဇလန်းလေးကိုအဆုံးသက်ခွင့်ပြုပါခင်ဗျာ။နောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ Recapout Channel ကို Subscribe လေးပြုလုပ်ပေးသွားပါအောင်နော်။စကားလေးကိုအချိန်ပေးကြည့်ရှုခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်။